မင်္ဂလာပါခင်ဗျာခုချိန်ကစပြီး2024ခုနှစ်ဇူလိုင်လ13ရက်နေ့ညပိုင်းမှာတင်ပြပေးမယ့် Radio NUG စီးရီးသတင်းများကိုကျွန်တော်မင်းယူမှဖတ်ကြားတင်ပြပေးသွားမှာဖြစ်ပါတယ်ပထမဆုံးသတင်းအနေနဲ့တော်လိုင်းတက်တွေတိမ့်ပိုက်ထိမ့်ချုပ်ထားတဲ့မြို့ပေါင်း80ရှိလာပြီဖြစ်တဲ့သတင်းကိုတင်ပြပေးပါမယ်အနာသိန်းစစ်အုပ်စုကိုတော်လန်တိုက်ခိုက်နေတဲ့လူတော်လိုင်းကာလအတွင်းမှာတိုင်းသာလက်နက်ကိုင်အဖွဲ့တွေနဲ့ပြည်သူ့ကာကွယ်တပ်မတော် PDF တွေကမြို့ပေါင်း80တိမ့်ပိုက်ထိမ့်ချုပ်ထားနိုင်ပြီဖြစ်ပါတယ်တအောင်းတက်မတော် TNLA မန္တလေး PDF DPLA နဲ့ပူးပေါင်းတပ်တွေကနောင်ချိုမြို့မှာနောက်ဆုံးကျန်နေတဲ့အမြောက်တပ်606အမတ်တပ်606ကိုဇူလိုင်10ရက်နေ့မှာအပြီးသက်တိုက်ခိုက်တိမ့်ပိုက်ပြီးတဲ့နောက်ဒေါ်လိုင်းတပ်ဖွဲ့တွေတိမ့်ပိုက်ထိမ့်ချုပ်ထားတဲ့မြို့ပေါင်း80ရှိလာခဲ့တာဖြစ်ပါတယ်နောင်ချိုမြို့ဟာစစ်တပ်ကတော်တွေရှိရာစစ်တပ်မြို့လို့ခေါ်တဲ့ပြင်းလွင်နဲ့မိုင်30ကျော်သာကွာဝေးပြီးကားနဲ့သွားမယ်ဆိုရင်တနအီကျော်ခရီးကွာဝေးမှရှိတာကြောင့်စစ်ကောင်စီဟာနောင်ချိုနဲ့ပြင်းလွင်ကြားကြေးရွာတွေကိုလေကြောင်းကနေတိုက်ခိုက်တာလက်နက်ကြီးတွေနဲ့ပစ်ခတ်တာတွေအဆက်မပြတ်လုပ်နေရပြီးခံစစ်အတွက်ပြင်ဆင်နေရပြီလို့စစ်ရေးလေလာစောင့်ကြည့်သူတွေကဆိုပါတယ်ဒေါ်လိုင်းတက်တွေတိမ့်ပိုက်ထိန်းချုပ်ထားတဲ့မြို့တွေအကြောင်းဖော်ပြနေတဲ့ People's Spring အနေနဲ့ရခိုင် Infogram မှာဖော်ပြမထားတဲ့မြို့တွေကိုပါအခုထည့်သွင်းဖော်ပြလာတာတွေ့ရပါတယ်မဖော်ပြရသေးတဲ့မြို့6မြို့ကိုထပ်မံဖြည့်ဆွတ်ဖော်ပြရမှာကချင်းပြည်နယ်ကဒေါ်ဖုံးရံမြို့ရခိုင်ပြည်နယ်ကမအီမြို့စနဲမြို့ကမ်းတောင်ကြီးမြို့တောင်ပြိုလက်ဝဲမြို့နဲ့ရှမ်းပြည်နယ်မြောက်ပိုင်းကမော်တိုင်းမြို့တို့ပါဝင်လာခဲ့ပါတယ်ဒေါ်ဖုံးရံမြို့ကစစ်ကောင်စီတပ်စခန်းဟာ KIA ရဲ့မတ်လ9ရက်မှာစတင်ခဲ့တဲ့ထိုးစစ်မှာပဲစစ်ကောင်စီတပ်ဖွဲ့ဝင်တွေစခန်းစွန့်ခွာထွက်ပြေးသွားတာကြောင့် KIA ကတိမ့်ပိုက်ထိန်းချုပ်ခဲ့တာလို့သိရပါတယ်ရခိုင်ပြည်နယ်မောင်နှုံးမြို့နယ်ကတောင်ပြိုလက်ဝဲမြို့တောင်ကုန်းမြို့နယ်တွေကမအီမြို့မြေပုံမြို့နယ်တွေကကမ်းတောင်ကြီးမြို့ကြောက်ဖြူမြို့နယ်တွေကစနဲမြို့စတာတွေကိုရခိုင်တပ်တော်အေအေကအခုနှစ်စမ်းပိုင်းမှာကတည်းကတိမ့်ပိုက်ထိန်းချုပ်ထားနိုင်ခဲ့တာဖြစ်တယ်လို့ကိုကန်တပ် MMDAA ကလည်းကောင်းချမ်းမြို့နယ်တွေကမော်တိုင်းမြို့ကို1/2/2016ပထမပိုင်းရဲ့နိုဝင်ဘာလကုန်ပိုင်းမှာထိန်းချုပ်နိုင်ခဲ့တာလို့ People's Spring ကအသိပေးထားပါတယ်တော်လိုင်းတပ်တွေအနေနဲ့ဒီမြို့ငယ်တွေကိုတိမ့်ပိုက်ထိန်းချုပ်နိုင်ခဲ့ပေမဲ့သတင်းထုတ်ပြန်တာမျိုးမဟုတ်တဲ့အတွက်ဒေသခံတွေကလွဲပြီးအများပြည်သူမသိကြတာဖြစ်ပါတယ်။ထို့အတူတော်လိုင်းအဖွဲ့တွေတိမ့်ပိုက်ထိန်းချုပ်ထားပြီးမဲ့မထုတ်ပြန်ရသေးတဲ့ People's Spring ရဲ့အခု Infogram မှာမပါဝင်သေးတဲ့မြို့တွေဒေသတွေကြန့်ရှိနိုင်ပါသေးတယ်။နွေဦးတော်လိုင်းရေးမှာပထမဆုံးမြို့သိမ်းတိုက်ပွဲကိုကရင်နီတပ်ပေါင်းစုက2023ခုနှစ်ဇွန်24ရက်မှာစတင်ဆင်နွှဲခဲ့တာဖြစ်ပြီးမဲဆက်မြို့နဲ့မဲဆက်မြို့နယ်တစ်ခုလုံးကိုအပြီးသက်တိမ့်ပိုက်နိုင်ခဲ့တာကြောင့်မဲဆက်မြို့ကိုတိမ့်ပိုက်နိုင်ခဲ့တာကစပြီးရေတွက်မယ်ဆိုရင်73လနီးပါးတစ်နှစ်ကျော်အတွင်းမှာပဲတော်လိုင်းတက်တွေကမြို့ပေါင်း80ကိုတိမ့်ပိုက်ထိန်းချုပ်နိုင်ခဲ့တာဖြစ်ပါတယ်တော်လိုင်းတက်တွေဟာလက်တလုံးမှာလဲတန်တွဲမြို့မောင်တော်မြို့လာရှိုးမြို့မိုးကုတ်မြို့ကြောင်မဲမြို့မိုးမိတ်မြို့ဖားပုံမြို့စတဲ့ဒေသတွေကိုတိမ့်ပိုက်နိုင်ဖို့စစ်ရေးအရှိန်မြင့်ပြီးထိုးစစ်ဆင်နေတာကြောင့်တော်လိုင်းတက်တွေတိမ့်ပိုက်ထိန်းချုပ်နိုင်တဲ့မြို့တွေထပ်တိုးလာဖို့ရှိနေအောင်မှာပဲဖြစ်ပါတယ်ဒုတိယစစ်ရေးသတင်းအနေနဲ့မရယာနယ်မှာစစ်ကောင်စီကလေကြောင်းတိုက်ခိုက်မှုနဲ့ဒရုန်းဖြင့်ဘုံကျဲတိုက်ခိုက်မှုကြောင့်အရသား6ဦးသေဆုံးတဲ့သတင်းကိုတင်ပြပေးပါမယ်။မန္တလေးတိုင်းကမရယာမြို့နယ်မှာအကြမ်းဖက်စစ်ကောင်စီတပ်ကလေကြောင်းတိုက်ခိုက်မှုနဲ့ဒရုန်းအသုံးပြုပြီးဘုံကျဲတိုက်ခိုက်ခဲ့တဲ့အတွက်အရသားပြည်သူ6ဦးသေဆုံးခဲ့ရတယ်လို့ဒေသတွင်းသတင်းတွေအရသိရပါဗျ။ဇူလိုင်လ12ရက်နေ့ညတကောင် 12:00 နာရီခွဲခန့်မှာမရယာမြို့နယ်အရှိချမ်းမှာရှိတဲ့တန်းကုန်းရွာနဲ့ကျုံးမင်ကျေးရွာအနီးကိုစစ်ကောင်စီရဲ့ Jet Fighter တစ်စင်းကလေကြောင်းကနေတိုက်ခိုက်ခဲ့တဲ့အတွက်ကျွမ်းမင်ရွာကဒေသခံပြည်သူ3ဦးသေဆုံးပြီး2ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ Wallet Information နဲ့ Network အဖွဲ့ကပြောပါတယ်။ဒီတိုက်ခိုက်မှုကိုတရားဦးကနေတက်လာတဲ့ Jet Fighter တစ်စင်းကပြစ်ခတ်တိုက်ခိုက်ခဲ့တာလို့သိရပါတယ်။ထို့အတူမင်းည9:40ခန့်မှာလဲတောင်တငါရွာအနီးမှာရှိတဲ့အုပ်ဆက်ပေါ်ကို Drone နဲ့ဘုံသီးချတိုက်ခိုက်ခဲ့ရာအမျိုးသား2ဦးမျိုးသမီး2ဦးစတဲ့မိသားစုဝင်3ဦးသေဆုံးပြီးနှစ်ဦးထိခိုက်ဒဏ်ရာရသွားတယ်လို့ဆိုပါတယ်။ဒီတိုက်ခိုက်မှုကိုမရယာမြို့နယ်ဇီးပြိုပင်ပေါင်ကြီးမှာရှိနေတဲ့စစ်ကောင်စီတပ်ဖွဲ့ကလုဆောင်ခဲ့တာဖြစ်ပါတယ်။အကြမ်းဖက်စစ်တပ်ဟာတိုက်ပွဲဖြစ်တာမရှိဘဲဇူလိုင်9ရက်နဲ့9ရက်နေ့ကလည်းမရယာမြို့နယ်အရှေ့ပိုင်းကရုံပင်ရွာနဲ့အုတ်ဖို့ကျေးရွာတစ်ကိုလေကြောင်းကနေပစ်ခတ်တိုက်ခိုက်ခဲ့တဲ့အတွက်ကလေးတဦးအပါအဝင်နှစ်ဦးသေဆုံးပြီး၄ဦးထိခိုက်ဒဏ်ရာရရှိခဲ့ပါသေးတယ်။စင်ကူးနဲ့မရယာအပါအဝင်မန္တလေးတိုင်းကမြို့နယ်အချို့မှာပြည်သူ့ကာကွယ်တပ်မတော်မန္တလေးနဲ့ပူပေါင်းတပ်တွေကရှမ်းမန်းစစ်စင်ရေးဖော်ဆောင်နေတာကြောင့်စစ်ကောင်စီတပ်တွေနဲ့တိုက်ပွဲပြင်းထန်နေရမှာစစ်တပ်ကပြည်သူလူထုနေထိုင်ရာနေရာတွေကိုပိတ်မတ်ထားတိုက်ခိုက်နေတာကြောင့်ဒေသခံအရက်သားတွေသေဆုံးနေရတာပဲဖြစ်ပါတယ်ဆက်လက်ပြီးရေးမြို့နယ်အပိုင်းတွေကပြည်ထောင်စုလမ်းမပေါ်တက်လာတဲ့စစ်ကြောင်းကို
ကျင်းတိုက်ခိုက်ခဲ့ရာစစ်သား6ဦးသေဆုံးတဲ့တဲ့ရင်ကိုတင်ပြပေးပါမယ်။မွန်ပြည်နယ်ရေးမြို့နယ်အမှတ်10ပြည်တော်စုလမ်းမကြီးပေါ်တက်လာတဲ့အကြံဖက်စစ်တပ်စစ်ကြောင်းကို2ကျင်းတိုက်ခိုက်ခဲ့ရာစစ်သား6ဦးသေဆုံးသွားတယ်လို့တောင်ညိုစစ်ကြောင်းကထုတ်ပြန်ထားပါတယ်။ဇူလိုင်လ17ရက်မနက်7:00နာရီခွဲဝန်းကျင်အချိန်ကရေးမြို့နယ်အမှတ်10ပြည်တော်စုလမ်းမကြီးပေါ်သို့အင်အား100ခန့်စစ်က
ြင်းထန်ဒဏ်ရာရသွားတယ်လို့ဆိုပါတယ်။ထို့အတူဇူလိုင်လ9ရက်နေ့ညနေ9နာရီခွဲကျော်အချိန်မှာလဲဒီအကြမ်းဖက်စစ်တပ်စစ်ကြောင်းကိုအသင်းဆောင်ဂျိုတိုက်ခိုက်ခဲ့ရာအပြန်အလှန်ပစ်ခတ်မှုနိုင်ဝက်ခန့်ကြာခဲ့ပြီးစစ်သား5ဦးသေဆုံးပြီး3ဦးပြင်းထန်ဒဏ်ရာရသွားတယ်လို့အသိပေးထားပါတယ်။သေဆုံးသွားတဲ့အကြမ်းဖက်စစ်သားတွေကိုင်းနဲ့တနက်တွေကောက်ယူဖို့ကြိုးစားခဲ့ပေမဲ့အကြမ်းဖက်စစ်တပ်ကလက်နက်ကြီးတွေနဲ့ပစ်ခတ်နေတာကြောင့်မကောက်နိုင်တော့ပဲပြန်လည်ဆုတ်ခွာခဲ့ရတယ်လို့ပြောပါတယ်။ရေးမြုံနယ်မော့ကနင်ရွာအခြေဆိုင်ခလာယာ106နဲ့ဝဲဖဲရွာအခြေဆိုင်အာမတ319တို့ပူးပေါင်းပြီးအာမတ319မှာလူစုကကား3စီးနဲ့ရွာတိရွာကိုပို့ဆောင်ခဲ့ပြီးကွန်ကြက်ရွာနဲ့အမှတ်10ပြည်တော်စုလမ်းမကြီးဘက်ကိုစစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်ဖွဲ့ဖြစ်တယ်လို့သိရပါတယ်။ဒီတိုက်ခိုက်မှုတွေကို KNL နဲ့ PDF ပူးပေါင်းထားတဲ့တောင်ညိုစစ်ကြောင်းမုံ AD ပူးပေါင်းတပ်ဖွဲ့နဲ့အတူအခြေခံစစ်ပညာသင်တန်းအမှတ်စဉ်တင်းမြင့်ဆောင်2024ကသင်တန်းစင်းရဲဘော်တွေပူးပေါင်းတိုက်ခိုက်ခဲ့တာဖြစ်ပါတယ်။ဆက်လက်ပြီးဂေါတွင်းစခန်းကို TNL ကထပ်မံသိမ်းပိုက်ရမှာစစ်တပ်ဘက်ကတေဆုံးမှုများပြီးလက်နက်ခဲယမ်းများထပ်မံရရှိတဲ့သတင်းကိုတင်ပြပေးပါမယ်။ရှမ်းပြည်နယ်မြောက်ပိုင်းနောင်ချိုမြို့နယ်တဲကအကြမ်းဖက်စစ်ကောင်စီရဲ့ဂေါတွင်းစခန်းကိုထပ်မံတိုက်ခိုက်သိမ်းပိုက်ခဲ့ရမှာစစ်တပ်ဘက်ကတေဆုံးမှုများစွာရှိခဲ့ပြီးလက်နက်ခဲယမ်းတွေသိမ်းဆည်းရရှိခဲ့တယ်လို့ TNL ကထုတ်ပြန်ပါတယ်။နောင်ချိုမြို့နယ်မှာရှိတဲ့606ဒုံးတက်ရင်ကနေဂုတ်ထိတ်ဂုတ်တွင်းစခန်းဘက်ထွက်ပြေးသွားတဲ့အကြမ်းဖက်စစ်ကောင်စီတပ်ဖွဲ့ကိုတအောင်တက်မလို့ TNL နဲ့ DPLA ပူးပေါင်းတပ်ဖွဲ့လိုက်လံတိုက်ခိုက်ခဲ့ရာကနေဇူလိုင်လ12ရက်နေ့မနက်9နာရီခွဲခန့်မှာဂုတ်တွင်းစခန်းကိုသိမ်းပိုက်နိုင်ခဲ့တာလို့သိရပါဗျ။ဂုတ်တွင်းစခန်းကနေအကြမ်းဖက်စစ်သားအလောင်းတွေနဲ့တနက်15လက် RPG 7 2လက်ငချင်းမီ1လက်60မမ2လက်တို့သိမ်းဆည်းရရှိခဲ့တယ်လို့ဆိုပါတယ်။တိုက်ပွဲဖြစ်ပွားရာဂုတ်ထိတ်ဂုတ်တွင်းစခန်းကိုအကြမ်းဖက်စစ်တပ်ကJet Fighter နဲ့3ကြိမ် MI-35 နဲ့4ကြိမ် Y-12 နဲ့ဘုံသီး64လုံးလာရောက်ကျဲချတိုက်ခိုက်ခဲ့သလိုကြောင်မဲမှာရှိတဲ့အကြမ်းဖက်စစ်ကောင်စီရဲ့901တပ်စခန်းကလည်းဂုတ်ထိတ်ကိုလက်နက်ကြီးနဲ့2ကြိမ်ပစ်ခတ်တိုက်ခိုက်ခဲ့ပေမဲ့ TNL ဦးဆောင်တဲ့ပူးပေါင်းတပ်ဖွဲ့ကဂုတ်တွင်းစခန်းကိုသိမ်းပိုက်နိုင်ခဲ့တာလည်းဖြစ်ပါတယ်။အလားတူနောင်ချုံမြို့နယ်နောင်ဩရွာအနီးတစ်ဝိုက်မှာလည်းတောင်းတက်မလို့ TNL ဦးဆောင်တဲ့ပူးပေါင်းအဖွဲ့နဲ့အကြမ်းဖက်စစ်တပ်တို့ကြားတိုက်ပွဲတွေဖြစ်ပွားခဲ့တယ်လို့သိရပါတယ်။TNL နဲ့ပူးပေါင်းတပ်တွေသိမ်းပိုက်ထိန်းချုပ်ထားတဲ့နောင်ချုံမြို့နယ်ကအုံမတီရွာနဲ့တဲခေါ်ရွာတို့ကိုလည်းအကြမ်းဖက်စစ်တပ်က MI-35 ရဟတ်ယာဉ်လာရောက်ပစ်ခတ်တိုက်ခိုက်ခဲ့တာလည်းရှိတယ်လို့သိရပါဗျ။ထို့အပြင်အမှတ်နှစ်စစ်ဒေသမုံမဲမြို့နယ်အတွင်းမှာရှိတဲ့အကြမ်းဖက်စစ်ကောင်စီရဲ့စကခ21ခလာယာ223နဲ့ TNL, PLA, MOD, PDF ပူးပေါင်းတပ်ဖွဲ့တို့တိုက်ပွဲဖြစ်ပွားနေဆဲဖြစ်ပြီးမိုးကုတ်နဲ့မိုးမိတ်ကြားမှာရှိတဲ့အကြမ်းဖက်စစ်တပ်ရဲ့9မိုင်တပ်စခန်းကနေ60မမတလက်လက်နက်9လက် RPG 7 2လက်နဲ့ခဲယမ်းများစွာသိမ်းဆည်းရမိခဲ့တယ်လို့ TNL ဘက်ကထုတ်ပြန်ထားပါတယ်။ယခုနောက်ဆုံးစစ်ရေးသတင်းအနေနဲ့လောက်ကင်ဒေသကုတ်ကဲရည်မှုဟောင်းဗိုလ်ချုပ်ဇော်မင်းတေတံချမှတ်ခံရပြီးအလဲပိုင်းတိုင်းတိုင်းမှုဟောင်းဗိုလ်ချုပ်ကြည်ခိုင်ကိုစစ်တပ်ကနေအပြီးပိုင်ထုတ်ပေးတဲ့သတင်းကိုတင်ပြပေးပါမယ်။ရှမ်းပြည်နယ်မြောက်ပိုင်းလောက်ကင်မြို့မှာရှိတဲ့ဒေသကုတ်ကဲမှုစစ်ဌာနချုပ်ရဲ့ဒေသကုတ်ကဲရည်မှုဟောင်းဖြစ်သူဗိုလ်ချုပ်ဇော်မင်းကိုစစ်ကောင်စီကတေတံကျိုးမိန်ချမှတ်လိုက်တယ်လို့စစ်ဘက်သတင်းရင်းမြစ်တွေကပြောပါတယ်။ကြားဖြတ်ငွေလင်ကိုင်းတွေနဲ့ပတ်သက်ပြီးမတ်လအတွင်းကပဲဗိုလ်ချုပ်ဇော်မင်းကိုကာကွယ်ဒုဝန်ကြီးဗိုလ်ချုပ်အောင်လင်းထွန်းအပါအဝင်အရှေ့ပိုင်းတိုင်းတိုင်းမှုဗိုလ်ချုပ်လာမှုမြောက်ပိုင်းတိုင်းမှုဗိုလ်ချုပ်စိုးလိုင်နှုတ်နဲ့အတူဖမ်းဆီးခဲ့တာလို့သိရပါတယ်။ဖမ်းဆီးခံလိုက်ရတဲ့ဗိုလ်ချုပ်ဇော်မင်းအပါအဝင်အခြားစစ်ဗိုလ်ချုပ်တွေကိုမေလအတွင်းမှာပဲထောင်တန်းတွေအသီးသီးချမှတ်ခဲ့ပြီးပိုင်ဆိုင်မှုတွေကိုချိတ်ပိတ်သိမ်းဆည်းခဲ့ပေမဲ့တရုတ်နိုင်ငံဘက်ကတောင်းဆိုမှုကြောင့်အခုဇူလိုင်လဇန်းပိုင်းမှာပဲလောက်ကင်ဒေသကုတ်ကဲမှုစစ်ဌာနချုပ်ဒေသကုတ်ကဲရေးမှုဟောင်းဗိုလ်ချုပ်စော်မင်းကိုတေတံကျိုးမိန်ထပ်မံချမှတ်လိုက်တာလို့စစ်ရေးသတင်းရင်းမြစ်တွေကဆိုပါတယ်။စစ်ကောင်စီကဗိုလ်ချုပ်စော်မင်းကိုတေတံချမှတ်လိုက်တဲ့အတွက်လောက်ကင်ကိစ္စနဲ့ပတ်သက်ပြီးတေတံချမှတ်ခံရတဲ့ဗိုလ်ချုပ်နဲ့ဗိုလ်မှူးချုပ်အဆင့်4ဦးထိရှိလာပြီလို့စစ်ဘက်ရေးရာမှတ်တမ်းတွေအရသိရပါတယ်။ထို့အတူမေလာနောက်ပိုင်းမှာယာဒုကဖယ်ရှားပြီးဖမ်းဆီးခံခဲ့ရတဲ့လက်ရုံးတက်ညွှန်ကြားရေးမှုတွေဖြစ်တဲ့စစ်လက်နက်ညွှန်ကြားရေးမှုဗိုလ်ချုပ်ဝင်းလွင်တန်ချက်ကရန်ရတက်ဖွဲ့ညွှန်ကြားရေးမှုဗိုလ်ချုပ်ဇော်လွင်ဦးတို့ကိုလည်းထောင်ဒဏ်ချမှတ်ခဲ့ရမှာဗိုလ်ချုပ်ဝင်းလွင်ကထောင်ဒဏ်10နှစ်နဲ့တောင်ဦးထောင်ဗိုလ်ချုပ်ဇော်လွင်ဦးကထောင်ဒဏ်1နှစ်နဲ့မန္တလေးဥပိုထောင်ကိုပို့လိုက်တယ်လို့လည်းသိရပါဗျ။ထို့အပြင်က
Kachin Pine Puda U Ditaga, Sipyuha Muhan Bumuji Zoto Hanga, Townan Sangal Nine Manli Obutang, Tama Konasa Kon Tama Muhan Pide, Kagwe Winitana Se Yonga Bojo Mingo Guga, Townan Sen Nine Down Utang. Yauri Tinganyinang Buha Sakan Chaso Muma, Chichi Dadan Niko Trap Yigere Tama Liza Li Tama Muhan, Bumujo Sumin Taka Townan Sen Nine Down Utangu Bulai Bilu Diabare. When Nimida Yung Jangdai Siarogo, Siddaka Pita Kede Pisima, Gandongzin Siarogo, Nandrine Kobi, Sisigere, Alevantan Sitanajo Daimu, Bojoji Kangole, Koyumpe Sisigabi, Bakansawim Mamma Baby, Siddakani, a bee by Tokbe like Delu Diavare. A good Timbiagate Siedrin Rigoro, Radio NUG Drendau, Go Kama Biputa.